မင်္ဂလာပါ Guide by Fire Therapy Series ကနေထပ်မံကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ GPT ဟာသွားနည်းကုသထားတဲ့လူနာတွေရဲ့နားလည်လိုက်နာနိုင်စွမ်းကိုဘယ်လိုမြင့်တင်ပေးနိုင်မလဲဆိုတာကိုလေ့လာကြရအောင်သွားနည်းလူနာအများစုဟာဆိုရင်အသက်70နှစ်နဲ့အထက်ရှိကြတဲ့ဆက်ကျော်သက်နဲ့လူငယ်များဖြစ်ကြပါတယ်သူတို့ဟာဆိုရင်ကရွေးကျမရေကူးဆိုင်မှုနဲ့ပတ်သက်ပြီးအစားအသောက်ဆိုင်ရာပြဿနာတွေအချိန်မပေးနိုင်တာတွေဆရာထက်တန်မှုမရှိတာတွေနဲ့ရင်ဆိုင်နေရတတ်ပါတယ်ဒါကြောင့်သွားကူးသားမှုတွေခံယူတဲ့အခါမှာဆိုရင်နာကျင်မှုတွေဖြစ်လာနိုင်ပါတယ်GPT ကတော့အဲ့ဒီပြဿနာတွေကိုအလွယ်တကူကျော်လွှားနိုင်စေပါတယ်။စနစ်ကြတဲ့သွားသာရှိတာမကပဲလူနာဆရာထက်တန်မှု၊ဂရုကျမရဲ့အသိပညာနဲ့ဂရုကျမရဲ့နည်းလမ်းတွေပေါ်မပြိုင်နက်အောင်စိုက်ထားတဲ့တခုခဲသောကုသုံးဖြစ်ပါတယ်။ဒီအကြောင်းကိုအစကနေဆွေးနွေးကြရအောင်။ဒီအသက်အရွယ်အောက်ဆုံးရှိတဲ့လူငယ်တွေအားဆိုရင်သွားညိယုံတဲ့တသက်လုံးခံတဲ့အပြုံးရရှိဖို့မလုံလောက်ကြောင်းကိုသိထားရပါမယ်။သွားညိတဲ့အခါတုံးတဲ့ braces နဲ့ bracket တွေအနီးတစ်ဝိုင်းတခြားတန်ရှင်းလုပ်ဖို့လိုကြောင်းကိုလည်းနားလည်ထားရပါမယ်။ဘိုင်ယိုဖင်ဆိုတာပါလဲနဲ့ကရင်ကျမရေကိုဘလို့အချိုးတက်ရောက်တယ်ဆိုတာကိုနားလည်ဖို့ရည်ကြည်ပါတယ်။ brace တက်ထားတဲ့သွားတွေမှာမတက်ထားတဲ့သွားတွေထက်ဘိုင်ယိုဖင်နှစ်ဆပိုဆုလာတဲ့အကြောင်းကိုလည်းနားလည်ထားရပါမယ်။ disclosing ကလည်းအရေးကြီးပါတယ်။ disclosing ရဲ့အချက်တွေကိုတောင်းပေးခြင်းအဖြစ်သွားတင်ချတိုက်ပေးရမယ့်နေရာတွေကိုမြင်ရစေပါတယ်။ဒီလိုဆရာထက်တန်လာအောင်ပြုလုပ်ပေးခြင်းအဖြစ်စနစ်ချတဲ့သွားတန်ရှင်ရည်နည်းလမ်းတွေကိုလေ့လာရလွယ်ကူစေပါတယ်။GPT ကဆိုရင်လူနာရဲ့ကရင်ထချင်းရေးကိုတခြားထင်းသိမ်းရန်နဲ့အင်တာနက်ရဲ့အိတ်တွေအသုံးပြုချဖို့တိုက်တွန်းရမှာထိရောက်တဲ့ကုသုံးဖြစ်ပါတယ်။ဒီလူငယ်လေးတွေကဆိုရင်ရှင်းပြတာကိုအလွယ်တကူလက်မခံတတ်တဲ့အရွယ်ဖြစ်တာကြောင့်စာနာမှုနဲ့အပြုသဘောဆောင်တဲ့လေ့လံကိုအသုံးပြုပြီးပြောဆိုဆက်ဆံပေးရပါမယ်။ဒီလို modify လုပ်ပေးခြင်းဖြင့်ကရင်ကျမ်းမာရေးကောင်းမွန်စေဖို့လမ်းညွှန်ရမှာပုံမှန်ထိရောက်လာမှာပဲဖြစ်ပါတယ်။GPT ဟာဆိုရင်ဘိုင်ယိုဖင်ဖျက်ရှားဖို့ရန်အတွက်ထိခိုက်မှုအနည်းဆုံးနဲ့ကြိုတင်ကာကွယ်မှုအများဆုံးကိရိယာများကိုအသုံးပြုထားပါတယ်။ disclosing အကြံကိုအသုံးပြုပြီးသွားကြောက်တွေဖျက်ရှားရမှာတတ်တော့တာရှိလာကိုသူတို့ကိုယ်တိုင်ခန်းစားရတဲ့အခါမှာဆိုရင်သွားချမ်းမာရေးကိုပုံမှန်ယုံကြည်လာယုံတင်မကပဲအိမ်မှာသွားချမ်းမာရေးကူးဆိုင်ဖို့ကိုပါဆက်ရတန်လာစေပါတယ်။ဒီနေ့ခေတ်မှာတော့သွားဖြူကွက်တွေအဖြစ်များလာပါတယ်။GPT ကုသမှုပုံမှန်ပြုလုပ်ပေးခြင်းအဖြစ်သွားညိထားရလူတွေမှာအဖြူကွက်တွေဖြစ်တာကိုအတိုင်းအတာတစ်ခုလောက်ထိကိုကာဝယ်ပေးနိုင်မှာပဲဖြစ်ပါတယ်။ GPT ဟာဆိုရင်လူနာလိုက်နာနိုင်စွမ်းကိုပုံမှန်ကောင်းမွန်စေုံသာမကပဲသွားညိလူနာအကုန်လုံးအတွက်အခြေခံကုသုံးပဲဖြစ်ပါတယ်။ဒီနေ့ episode လေးရတော့ဒီလောက်ပါပဲ။ကြည့်ရှုပေးတဲ့သူအားလုံးကိုကျေးဇူးတင်ပါတယ်။